ပဲခူးတိုင်းဒေသကြီးအစိုးရအဖွဲ့ရဲ့စီစဉ်မှုဖြင့်ပဲခူးတိုင်းဒေသကြီးအနောက်မှာကင်းနောက်လူငယ်မောင်မယ်များဟာမေလ16ရက်နေ့မနက်ပိုင်းကပဲခူးမြို့ရှိတမိုင်းဝင်စေတီပထုံးများရှေးအောင်တမိုင်းဝင်အဆောက်အအုံများနဲ့အထင်ကရနေရာများကိုလာရောက်ကြည့်ရှုလေ့လာကြပါတယ်။ပထမဦးစွာပဲခူးတိုင်းဒေသကြီးအနောက်မှာကင်းနောက်လူငယ်မောင်မယ်များဟာအုပ်ချုပ်သူဆရာဆရာမများနဲ့အတူပဲခူးမြို့ရှိတမိုင်းဝင်စုတောင်းပြဆန်တော်ရှင်ရွှေမော်တော်စေတီတော်မြတ်ကြီးတို့တွားရောက်ဖူးမြော်လေ့လာကြရအောင်ဂောပကအဖွဲ့တာဝန်ရှိသူများကစုတောင်းပြဆန်တော်ရှင်ရွှေမော်တော်စေတီတော်မြတ်ကြီးရဲ့တမိုင်းကြောင်းကိုရှင်းလင်းပြောကြားပြီးစေတီတော်မြတ်ကြီးအားဖူးမြော်ကလေ့လာမှတ်သားကြပါတယ်။အဲဒီနောက်ပဲခူးတိုင်းဒေသကြီးအနောက်မှာကင်းနောက်လူငယ်မောင်မယ်များအဖွဲ့ဟာစေတီတော်မြတ်ကြီးရဲ့ရင်မြင်တော်ရှိပြတိုက်ကိုလေ့လာကြပြီးရွှေကျောင်းတော်ကြောက်ပတောင်းဓမ္မယုံမှာစေတီတော်မြတ်ကြီးရွှေသင်္ကန်းကက်လူပူဇော်ရန်အတွင်းအလူငွေပေးရလူတန်းရောင်အလှည့်ကျဂောပကအဖွဲ့မှဂုံပြုမှတ်တမ်းနဲ့ဖျားသမိုင်းစာအုပ်ကိုပြန်လည်ပေးရခဲ့ကြပါတယ်။အဲဒီနောက်ပဲခူးတိုင်းဒေသကြီးအနောက်မှာကင်းနောက်လူငယ်မောင်မယ်များနဲ့အုပ်ချုပ်သူဆရာဆရာမများဟာဘရင်နောင်မင်းတရားကြီးရဲ့ကံမောစာတာရီနန်းတော်သို့တွားရောက်လေ့လာကြရာတာဝန်ရှိသူများကလိုက်လံရှင်းလင်းပြသကြပါတယ်။ပဲခူးတိုင်းဒေသကြီးအနောက်မှာကင်းနောက်လူငယ်များအနေဖြင့်မေလ15ရက်နေ့မှ18ရက်နေ့အထိပဲခူးတက္ကသိုလ်ကိုအခြေပြုပြီးပဲခူးမြို့ရှိရွှေတာလျောင်ဖျားမဟာစေတီဖျားမိုးယွင်းကြီးအိရွှေမော်တော်စေတီဟင်းသာကုန်းဖျားစိန်တာလျောင်ဖျားရွှေအောင်ရွေးဖျားကံမောစတာရီနန်းတော်ကြိုက်ပေါ်လေးမျက်နှာဖျားရွှေကူကြီးဗုဒ္ဓဂယာဖျားကြိုက်တေးအဖျားကြိုက်ပညာရဖျားဘရင်နောင်ရုပ်ထုနဲ့ပဲခူးတက္ကသိုလ်တို့ကိုလေ့လာခဲ့ကြတယ်လို့သတင်းရရှိပါတယ်ရှင်ဒီသတင်းကိုတင်ဆိုပဲခူးကပေးပို့ထားပါတယ်ရှင်